โอเคอันนั้นไม่มีแล้วครับเนี่ยจ้า DBK YouTube channel name สิโดเปลี่ยนไปแล้วจุสไลค์ไปนะครับโอเคทีนี้จ้าน้องมิสโดไลค์ไปแล้วแชร์ลงไปในจอตะคูจ้า Facebook จ้ามา Facebook มาส่วนอันคุณดิน้องจุนดิ Facebook มีไลค์ได้บ่เนาะจุนดิสาปยาดีในยีท้าให้ได้ตุยได้ถ้าหมอจุนดิ YouTube post ดิหูมาอลายีท้าให้ได้ชื่อมาเนาะทีนี้จ้าน้องลาไปแล้วเปลี่ยนๆมีตามแม่จ้าให้จุนดิสาปยาลีเดบลูยีอ่ะมาเลยบ่เนาะจีสาปยาลีเดบลูยีอ่ะมาเลยจ้าน้องลาไปแล้วเนี่ยไปแล้วมั้ยโอเคเนาะจุดอัพเดทจุดนี้ဝင်လိုက်ပြီဆိုတော့စာရေးတဲ့နေရာရောက်သွားပြီဆိုတော့ဂျွန်ဒီပို့စ်တင်တဲ့နေရာရောက်ပြီးသွားပြီဆိုတော့ခင်ဗျာမှာပုံမှန်အပြင်မိတ်ဆွေတို့ကဒီထားပါတော့เนาะဂျွန်ဒီကစာပြီးပြီလားလို့ပဲရိုက်ကြည့်လိုက်မယ်လူစင်ကတော့စာကတော့ဒီဟာတော့အပြိုင်အောင်မပြောင်းဘူးเนาะဒါဆိုရင်ဂျွန်ဒီအဲဒါကိုရှေ့မှာဂျွန်ဒီစာလေးတစ်ခုကိုခံပြီးမယ် hash hash ဆိုတာလေးကိုခံပြီးမယ်เนาะဒီမှာပါ hash ဒီကီးပုံမှာเนาะ hash ဆိုတာလေးကိုဒီမှာပါအဲ့ဒီဒါလေးတွေ့လာမကြည့်ပါကျွန်တော်ဝိုင်းပြထားအဲ့ဒီနဲ့ဒါတစ်ချက်နေပြီမယ်โอเคဒါချက်တစ်ချက်နေပြီးသွားပြီဆိုတော့မိတ်ဆွေတို့ရရင်တိုင်းပေါ့နော်စာကိုခုနစာပြီးပြီလားပြန်ရကြည့်လိုက်မယ်များတော့အပြင်တော့ရိုက်ပြီးသားဟာကြီးကျတော့ပေါ်ပေါ့နော်ဒါကြီးကျွန်တော်အရင်ကမိတ်ဆွေတို့တုံးခဲ့ဘူးမယ်ဆိုရင်ပြန်ပေါ်တယ်ဒီမှာပါစာပြီးပြီလားပေါ့နော်ဒါကြီးလည်းအရင်ကတုံးခဲ့ဘူးတွေအရှင်လည်းပြရှိမယ်ချူဒီစာပြန်ရိုက်ခြင်းလည်းဆိုရင်ပေါ့နော်အဲ့ဒီကိမမိတ်ဆွေတို့ကအင်္ဂလိပ်စာကိုဒါနိုင်ကိုထည့်မယ်ဆိုရင်တော့မရဘူးလားအင်္ဂလိပ်စာဆိုရင်ရပါတယ်ဒီမှာနော်ကျွန်တော်အင်္ဂလိပ်စာလည်းဆက်ရချင်လို့ရတယ်ဒါပေမဲ့တခုတော့ရှိရပေါ့နော်ဒါမိတ်ဆွေတို့ဒီထားပါတော့ speed လေးတော့ခြားရလို့မရဘူးဒီမှာပါ speed လေးခြားရတယ်ဒါကြီးကပျောက်သွားပြီပေါ့နော်ဒီမှာပါကွာချားပုံကွာချားနေတာ speed လေးတော့ခြားလို့မရဘူး speed လေးခြားရတယ်စာပြန်ကြီးကတော့ပျောက်သွားမှာပေါ့နော်ဒါကြီးကကျွန်တော်မိတ်ဆွေဒါတော့တင်ပြီးတော့ရင်တော့ရပါပြီဒါကြိမ်မိတ်ဆွေတို့ကဒီခြားနဲ့ခြားချင်တယ်ဒါပေမဲ့တချို့စကားလုံးတွေဥပမာပေါ့ဗျာအင်္ဂလိပ်လေးစကားလုံးရတဲ့ကွာဥပမာ I am hungry လို့ရေးချင်တယ်ဆိုရင်စတိုက်ရင်ကျွန်တော်ဖတ်ရအောင်အဆင်မပြေဘူးတချို့ကျွန်တော်တို့ဒီခြားပြီးရင်ဆိုရင်ကျွန်တော်အဆင်ပြေတာတခြားကျွန်တော်တို့ဘယ်လိုလုပ်မလဲဆိုမှာနော်အဲကျိုးဒီဆိုရင်တော့ကျိုးဒီ hash ထဲမှာရှိရတော့ဒီနော်ဟိုအနုတ်ကမှအောက်အနုတ်လေးပေါ့နော်အောက်အနုတ်လေးရေးပြီးရိုက်နေပြီလို့ရတယ်မှာအောက်အနုတ်လေးပေါ့ကျွန်တော်ဝိုင်းပြန်ထန်တွေ့တာမျိုးအထင်ကြီးတက်ချင်နေပြီပါစိတ်နော်အောက်အနုတ်လေးတက်ချင်နေပြီမှာဒါဆိုရင်တော့ဆက်သွားပါပေါ့နော်ဆက်သွားတယ်အပြင်ကျွန်ဒီအမ်ကိုရိုက်မယ်ပြီးရင်ကျွန်ဒီခုနလိုမျိုးပြန်ရေးချင်တယ်ဆိုရင်အဲ့ဒီအောက်အနုတ်လေးကိုပဲတက်ချင်နေပြီမှာပြီးမှနောက်ထပ်ဒီစကလုံးတစ်လုံးရိုက်ပေါ့နော်speed change တွေစတော့မရဘူးဒါပေမဲ့ speed အစားကျွန်ဒီအဝနုတ်လေးကိုပဲအနုတ်တင်ကိနာကိုမှာအဝနုတ်လေးကိုပဲကျွန်ဒီထည့်ပြီးမှအဆင်ပြေမှာပါဟုတ်ကဲ့ဒီဗီဒီယိုလေးဟာမိတ်ဆွေတို့အတွက်ပေါ့နော်ကျွန်ဒီစာပြန်လေးတွေကျွန်ဒီ Facebook မှာဘယ်လိုရေးရမလဲဆိုကျွန်တော်လာပြီးတော့မျှဝေပြီးတော့ချင်းပြပါနဲ့မိတ်ဆွေတို့အကျိုးရှိမယ်လို့မျှော်လင့်ပါဗျာကျွန်တော်ရဲ့ YouTube channel ကိုလည်း subscribe ပြီးအပ်ပြီးပါအောင်နော်ဗီဒီယိုကိုအဆုံးထိကြည့်ရှုပြီးတော့မိတ်ဆွေများအတွက်အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာအားလုံးပဲမင်္ဂလာရှိတော်နေ့လေးပြောပါစီဗျာ